Pascal တင်ကြား channel ကနေကြိုဆိုပါတယ်ရှင်ဒီ channel ကတော့ Pascal တင်ချဲတော့ ethic game ဖြစ်ပါတယ်ရှင်ဒီနေ့တင်ကြားပေးသွားမှာကတော့မြန်မာစာအပိုင်းနှစ်မြန်မာတရားကရိယာအထူးပြုကြောင်းကိုတင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီ channel ကိုကရိယာအထူးပြုကရိယာအထူးပြုဆိုတာပါလဲအဲ့ကရိယာဆိုတာတည်ပါတယ်เนาะဒီ channel ကရိယာအဲ့တော့ကရိယာအထူးပြုဆိုတာပါလဲဆိုရင်ကရိယာကိုထူးခြားစေတဲ့စကားလုံးဒါမှမဟုတ်ထူးခြားစေတဲ့စကားစုကိုကရိယာအထူးပြုလို့ခေါ်တယ်အကရိယာဆိုတာတချို့တို့ဒီအင်္ဂလိပ်စာမှာဆို buff ပေါ့နော်ချေတို့ဒီအာသွားဒီလာဒီစားဒီချေတို့ဒီလှုပ်ရှားမှုချေတို့ဒီလှုပ်ရှားမှုရဲ့ action တွေကိုပြရတဲ့ဟာတွေပေါ့နော်ဟုတ်လားအဲ့တော့ကရိယာတွေကိုထူးခြားစေတဲ့စကားလုံးနောက်မဟုတ်စကားစုကိုကရိယာအထူးပြုလို့ခေါ်တယ်အဲ့တော့ကရိယာအထူးပြုမှာတချို့တို့စုပေါင်း5မျိုးတင်ရမယ်ပေါ့နော်ဘာလဲဆိုရင်အချိန်ပြကရိယာအထူးပြုအမူအရာပြကရိယာအထူးပြုအခြေအနေပြကရိယာအထူးပြုပမာဏပြကရိယာအထူးပြုနဲ့အမေကရိယာအထူးပြုဆိုပြီးတော့၅မျိုးသင်ရမယ်။ဒါဆိုရင်ပြန်ပြီးတော့ပြောကြည့်အောင်ကရိယာအထူးပြုကရိယာအထူးပြုဆိုတာဘာလဲ?ကရိယာကိုထူးခြားစေတဲ့စကားလုံးမမဟုတ်စကားစုကိုကရိယာအထူးပြုလို့ခေါ်တယ်။ကရိယာအထူးပြုမှာ၅မျိုးဘာလဲ?အချိန်ပြကရိယာအထူးပြုအမူအရာပြကရိယာအထူးပြုအခြေအနေပြကရိယာအထူးပြုပမာဏပြကရိယာအထူးပြုနဲ့အမေကရိယာအထူးပြုဆိုပြီးတော့၅မျိုးရှိပါတယ်။အာကြည့်အောင်အချိန်ပြကရိယာပထမဦးဆုံးအနေနဲ့အချိန်ပြကရိယာအထူးပြုလေ့လာမယ်အဲ့တော့အချိန်ပြကရိယာအထူးပြုဆိုတာဘာလဲဆိုရင်အချိန်ကာလကိုပြခြင်းအပြင်ကရိယာကိုအထူးပြုတဲ့စကားလုံးဒါမှမဟုတ်စကားစုကိုအချိန်ပြကရိယာအထူးပြုလို့ခေါ်တယ်တချို့အရှိမှာတော့ကရိယာအထူးပြုဆိုတာကကရိယာကိုအထူးပြုတဲ့ကရိယာရဲ့အဓိပ္ပာယ်ကိုထူးခြားစေတဲ့စကားလုံးစကားစုဟုတ်လားဒီတစ်ခါကျတော့အချိန်ပြဖြစ်တဲ့အတွက်ကြောင့်မို့လို့အချိန်ကာလကိုပြခြင်းအားဖြင့်ကရိယာကိုထူးပြတဲ့စကားလုံးမမဟုတ်စကားစုကိုအချိန်ပြကရိယာထူးပြလို့ခေါ်တယ်။ဒါသူဒီချေကိုအောက်ကစာပိုင်လေးကိုဖတ်ကြည့်အောင်နော်။မိုးလေကင်းလို့တော့ရာသီတို့မကြမီရောက်ရှိပါတော့မီ။တစ်ခါကြုံရတော့တည်င်းကျွတ်တစောင်းနိုင်မီထွန်းပွဲတော်များအချိန်ပြည့်စင်ရဲကြပါတော့မီ။ညာလုံးပေါက်ကတော့ဇက်ပွဲများငယ်စဉ်ကမကြမကြကြည့်ဘူးသောစက္ကန့်များတစ်ခါမှမကြည့်ဘူးသေးသောမျက်လည်ပွဲများသည်ရွာထိပ်ကဘောလုံးကွင်းစီတို့ရောက်လာပါတော့မီ။ကျမတို့တအိမ်သားလုံးပျော်ရွှင်နေကြပါသည်။အဲ့မှာဒီချက်ဘိုးလက်တော်နဲ့ရည်ထားတဲ့အနက်ရောင်စကလုံးလေးနဲ့ရည်ထားတဲ့အနက်ရောင်တင်ထားတဲ့စကလုံးလေးတွေကအချိန်ပြကရိယာအထူးပြုစကလုံးတွေပဲဖြစ်တယ်။အဲ့ကြည့်အောင်မကြမီဟုတ်လားအဲ့ဒီမိုးလေကင်းလွတ်တဲ့ရာသီကိုမကြမီဘာဖြစ်မှာလဲရောက်ရှိမှာရောက်ရှိရဲဆိုတာတချေတို့ကရိယာရောက်ရှိတော့မယ်ဆိုတာမကြမီမှာရောက်ရှိမယ်မကြမီဆိုတာအချိန်ကာလကိုပြောချင်တာဟုတ်လားเนาะမကြမီမှာရောက်တော့မယ်ဟုတ်လားအဲ့ပြောချင်တာဖြစ်တယ်အောင်ဒီကရိယာကိုအထူးပြုတဲ့စကလုံးကစုကိုချေတို့ကအချိန်ပြကရိယာတို့ဘယ်လိုခေါ်ရဲချေတို့ဒါဒီအချိန်ကိုပြထားလဲဖြစ်တဲ့နောက်မှာလဲကရိယာဖြစ်တဲ့တခြားမို့လို့မကြမီကအချိန်ပြကရိယာအထူးပြုဖြစ်ပါတယ်နော်အဲ့ဒီခုကတစ်နှစ်တစ်ခါကြုံရတော့တည်င်းကျချေကြုံတွေ့တယ်ရောက်တယ်ဟုတ်လားအဲ့အရာဒီကရိယာအဲ့ကရိယာရဲ့ကိုအထူးပြုတယ်စကလုံးဟုတ်လားစကစုအဲ့ဘာလဲတစ်နှစ်တစ်ခါဒါဒီကရိယာကိုအထူးပြုတဲ့စကလုံးမှာမတစ်နှစ်တစ်ခါတစ်နှစ်တစ်ခါဆိုတာဒီအချိန်ကာလကိုပြတာအဲ့ဒီတစ်နှစ်တစ်ခါဒီလေအချိန်ပြကရိယာအထူးပြုပဲဖြစ်တယ်နော်အဲ့တော့ကြံတဲ့အချိန်ပြည့်ညာလုံးပေါက်ငယ်စဉ်ကမကြမကြတခါမြဒါတွေဒီလဲအကုန်လုံးကကရိယာအထူးပြုမှာမအချိန်ကာလကိုပြတဲ့အတွက်ကြောင့်မို့လို့အချိန်ပြကရိယာအထူးပြုโอเคဒီဘက်မှာရှိသေးရယ်နော်ဒီဘက်မှာလည်းဘာရှိလဲတနေကုန်တပတ်လုံးလုံးမိုးလင်းမိုးချုပ်အချိန်မီနနက်ဆော့ဆော့နေမမြင့်မီဟုတ်လားတမနက်လုံးနေ့လေခုလေးတင်နတ်ဖြန်တပတ်ခါတခါတလေခုနောက်ဘလောစေယနေ့ခါတိုင်းထက်ထားဝစေဒါရေအကောင်လုံးကအချိန်ကာလကိုပြရဲကရိယာကိုလည်းအထူးပြုတာဖြစ်တဲ့အတွက်ကြောင့်မို့လို့အချိန်ပြကရိယာအထူးပြုဒါဆိုပြန်ပြီးတော့ပြောကြည့်ရအောင်အချိန်ပြကရိယာအထူးပြုတွေကဘယ်လိုစကားလုံးမျိုးတွေလဲမကြမီတစ်နှစ်တစ်ခါအချိန်ပြည့်ညာလုံးပေါက်ငယ်စဉ်ကမကြမကြတစ်ခါမြတနေ့ကုန်တပတ်လုံးလုံးမိုးလင်းမိုးချုပ်အချိန်မီနနက်စောစောနေမမြင့်မီတမနက်လုံးနေ့လေခုလေးတင်နတ်ဖြန်တပတ်ခါတခါတလေခုလောလောဆယ်နောက်ယနေ့ထားဝစဉ်ခါတိုင်းထက်ဟုတ်လားချဲတို့ဒီအနောက်က
ခါကနောက်ကစကားလုံးကလည်းကရိယာဖြစ်နေဖို့လိုရဲပေါ့နော်ဟုတ်လားเนาะဥမာဒီမှာဆိုအလုတ်ရှုပ်เนาะနောက်တစ်ခုကပွဲကြည့်ကြည့်ပြီးရင်ပြင်ဆင်ဒါမျိုးတွေကကရိယာအဲ့ကရိယာအောင်မှာခြေတော့အထူးပြုတာမှာအချိန်ကာလကိုပြရတဲ့အကြောင်းမို့အချိန်ပြကရိယာအထူးပြုရမယ်เนาะဒါဆိုခြေကိုလေ့ကျင့်ငန်းလေးလုပ်ကြည့်အောင်เนาะအဲ့တော့သူကအောက်မှာအချိန်ပြကရိယာအထူးပြုလေးပေးထားတယ်။အဲ့တော့အောက်ကအချိန်ပြကရိယာအထူးပြုတွေကိုဒီချေတို့ကစီလျော်တဲ့ဝါကျတင့်တော်တဲ့ဝါကျမှာဖြည့်ရမယ်။အဲ့တော့ဘာတွေပေးထားလဲ?အရင်တဏီကုံခုထာဝရမိုးမချုံမီအစင်ဒါတွေဒီအချိန်ကိုပြရတယ်။ချေတို့နောက်မှာကရိယာအထူးပြုကရိယာတွေဖြစ်မယ်ပေါ့နော်ဟုတ်လား။အဲ့တော့ဒီရောက်မိဘဆရာတို့ဤကျေးဇူးကိုကွက်လက်တတိယနေပါ။ဘာဖြစ်မလဲ?အဲ့ဒီတော့ဒါဒီကရိယာအထူးပြုဖြစ်ကြတယ်ကြမလို့နော်။မကရိယာဖြစ်ရမယ်နော်။အဲ့တော့ဘာဖြစ်မလဲ?မိဘဆရာတို့ဤယေရှုကိုအစင်တတိယနေပါ။နောက်တစ်ခုကွက်လက်အပီးနောက်မမေးရန်လေ့ကျင့်ထားပြီးလေ့ကျင့်ထားတင်သည်။နောက်တစ်ခုနောက်မှလာသူကကွက်လက်ရောက်သူကိုဦးစားပေးပါ။နောက်တစ်ခုဒီနေ့တာအလုပ်များကိုကွက်လက်ပြီးအောင်လုပ်ထားရမည်။ဖုံးကိုကွက်လက်သုံးရင်ကျန်းမာရေးထိခိုက်နိုင်သည်။ဟုတ်ပြီအဲ့တော့ဒါကိုတည်တဲ့အခါမှာ6လုံးပေးထားရပါတော့။ဒီမှာကွက်လက်က5ခုတယ်ဆိုတော့တင့်လျော်တဲ့ဟာလေးတွေရွေးပြီးတော့ဖြည့်ကြည့်မယ်။မနစ်မှာခြေကိုစာပိုက်ပေးထားတယ်။အဲစာပိုက်ထဲကအချိန်ကိုပြရတဲ့ကရိယာအထူးပြုခြေကိုအချိန်ပြကရိယာအထူးပြုရဲ့နောက်မှာဘာပါမှာလဲ။ကရိယာပါမှာမလား။သက်ဆိုင်တဲ့ကရိယာတွေပါမှာလေ။ဟုတ်လား။အဲကရိယာတွေကိုဖော်ပြရမယ်။အဲဒီမှာဆိုရင်သူကမနက်စစောကားပင်ဒါက subject ဆိုခြေကိုမထည့်တော့ဘူးပေါ့နော်။မနက်စစောကားပင်ကိုပူနေသည်။မနက်စစောဆိုတာဒီအချိန်ပြကရိယာအထူးပြုကိုပူနေသည်ဆိုတာဒီသက်ဆိုင်ရာကရိယာ။ဟုတ်လား။ရမယ်နော်နောက်တစ်ခုအဲ့ဒီမှာအုပ်ဆေးလေးချက်ချင်းအုပ်ပြီးဒါကတော့ခြေဥစပ်ချက်ပေါ့နော်အဲ့ချက်ချင်းအုပ်ပြီးချက်ချင်းဆိုတာအချိန်ပြားကရိယာအထူးပြုအနောက်ကအုပ်ပြီးဆိုတာဒီသက်ဆိုင်ရာကရိယာအဲ့ဒီလိုပုံစံမျိုးလေးရေးပြရပါမယ်စာကြောင်းတိုင်းစာကြောင်းတိုင်းဒီမှာဆိုနောက်တစ်ခုထပ်ရှိသေးတယ်နွေ့နွေ့ထွေးထွေးထားတော့လေနွေ့နွေ့ထွေးထွေးဆိုရသည်ခြေတို့အချိန်ပြကရိယာအထူးပြုထားတော်လဲကသက်ဆိုင်ရာကရိယာပြီးရင်နောက်တစ်ခုက sorry ခြေတို့ဒီနွွေ့ထွေးထွေးကအချိန်မဟုတ်เนาะအဲ့နောက်တစ်ခုကညနေဆောင်တွင်ချောင်းဆိုးလာသည်အဲ့ညနေဆောင်ဆိုတာအချိန်ပြကရိယာအထူးပြုနောက်ကသက်ဆိုင်ရာကရိယာကချောင်းဆိုးလာသည်ပေါ့เนาะနောက်ခုကမကြမီရှင်ပါကြက်လာသည်မကြမီဆိုတာအချိန်ပြကရိယာအထူးပြုရှင်ပါကြက်လာသည်ဆိုတာကသက်ဆိုင်ရာကရိယာရမယ်နော်အဲ့တော့ဒီလိုပုံစံလေးရေးထားပြပါနောက်ထပ်ကရိယာအထူးပြုကအမှုရာပြကရိယာအထူးပြုခြေကိုအရှိမာတော့ကအချိန်ပြကရိယာအထူးပြုပြောတယ်ကရိယာကိုကရိယာရဲ့အဓိပ္ပာယ်ကိုထူးခြားစေတဲ့စကားလုံးစကားစုကိုကရိယာအထူးပြုလို့ခေါ်တယ်။အချိန်ကာလကိုပြခြင်းနဲ့ကရိယာရဲ့အဓိပ္ပာယ်ကိုလေးနက်စေတဲ့ဟာကိုအချိန်ပြကရိယာအထူးပြုဒီတစ်ခါကျတော့ဘာကိုပြခြင်းဖြစ်လဲ?အမူအရာပြဖြစ်တဲ့အတွက်ကြောင့်မို့လို့စာရွက်ပုံအမူအရာကိုပြခြင်းအဖြစ်ကရိယာကိုအထူးပြုတဲ့စကားလုံးဒါမှမဟုတ်စကားစုကိုအမူအရာပြကရိယာအထူးပြုလို့ခေါ်တယ်။အောက်မှာဖတ်ကြည့်ရအောင်မိဘဆရာသမားလူကြီးများရှိတွင်ခေါင်းကိုငုတ်ကားတရိုတတိသွားတတ်ကြသည်မှာမြမယဉ်ကျေးမှုဒလေပင်ဖြစ်သည်အော်လူကြီးရဲ့ရှိမှာခေါင်းငုတ်ပြီးတော့တရိုတတိနဲ့သွားတယ်သွားတာကိုမှသွားတာဒီကရိယာသွားတာကိုမှဘလို့သွားတာလဲတရိုတတိနဲ့သွားတယ်တရိုတတိဆိုအချိန်ကိုပြရလားမဟုတ်ဘူးလေအမှုအရာကိုပြတာဟုတ်လားเนาะအဲ့တော့ဒါဒီအမှုအရာပြကရိယာအထူးပြုသက်ဆိုင်ရာကရိယာကတော့သွားပေါ့နော်ဟုတ်လားဒီဘက်မှာလည်းအမှုရာပြကရိယာအထူးပြုတွေကိုဒီထဲ highlight လုပ်ပေးထားတယ်။အလင်းမြန်အဲ့တော့အလင်းမြန်လောက်ရမိလုပ်ငန်းတစ်ခုကိုဆောင်ရွက်သည့်အခါမှာမလုပ်တယ်လောက်တာတော့လုပ်တယ်
ကရိယာဘယ်လိုလောက်တာလဲအလျင်မြန်လောက်တာဟုတ်လားနော်ဒီမှာဆိုဒါကြတော့အตาရာလောက်တာနော်ဒါကြမ်းတမ်းစွာပြီးတော့ပြောတဲ့အခါမှာမဲကရွယ်ကမပြောရဘူးဟုတ်လားနော်ဘယ်လိုပြောရမလဲជីជីတတပြောရမယ်ဒါတွေအကုန်လုံးဒီအမှုရာတွေဖြစ်တယ်ဟုတ်လားအဲ့တော့ဒီချေတို့အမှုရာပြကရိယာထုပုစကလုံးလေးနမူနာတွေနဲ့ဘာလိုမျိုးတွေဆိုတာကိုဒီချေတို့ជីជីအောင်နော်တယိုတတိအလျင်မြန်အตาရာကြမ်းတမ်းစွာမဲကရွယ်ကជីជីတတပြုံးပြုံးရွှင်ရွှင်ရင်ကျေးစွာခေါင်းခါခါလဲခါခါပြန်ပြန်ဖြစ်ဖြစ်တက်တက်မမတ်ရဲဝံစွာတုံတုံရင်ရင်ကြောက်ကြောက်ရဒါမျိုးတွေကတကယ်လို့အမှုရာကိုပြရဲကရိယာပြအမှုရာပြကရိယာထူပြူရဖြစ်တယ်ဟောလေးကြည့်ငန်းလို့ကြည့်အောင်အဲ့ဒီချေတို့ဒီဥမာဒီဘက်ကဟာလေးချေရှင်းပြရမှာပေါ့နော်ဒီမှာအရင်ဆိုအလျင်မြန်အလျင်မြန်ဆိုတာ तू อ่ะဒီလုံရမဲ့လုပ်ငန်းတစ်ခုဥမာအလျင်မြန်ဆိုတော့ဒီဟာနဲ့မပြောဘဲနဲ့ချေဥမာအာမမောင်ကလမ်းလျှောက်ရင်အလျင်မြန်လျှောက်လေးရှိတယ်ပေါ့ဟုတ်လားအဲ့လိုမျိုးမှာဆိုရင်ဘလို့လမ်းလျှောက်တယ်ဆိုတာမျိုးဟုတ်လားလမ်းလျှောက်တယ်ကရိယာရောကရိယာပဲဘလို့လမ်းလျှောက်တယ်ဆိုတာမျိုးအလျင်မြန်ဆိုတဲ့ဟာကစကလုံးကစကစုကပြတယ်အဲ့နောက်ကရှောက်တယ်ဆိုတဲ့ကရိယာကိုအထူးပြုတယ်။အဲကြောင့်မို့လို့အလျင်မြန်ကအမှုရာကိုပြတယ်ဟုတ်လား။နောက်ကကရိယာဖြစ်တဲ့အတွက်ကြောင့်မို့လို့အမှုရာပြကရိယာအထူးပြု။အဲ့တော့ကျန်တဲ့ဟာတွေကလည်းဒီလိုပါမယ်နော်။အဲ့တော့အမှုရာပြကရိယာအထူးပြုပြီးထားတဲ့ကွက်လက်မှာတင့်တော်ရနဲ့ဖြစ်မယ်။အတိုက်ရွယ်ကြီးတူများကိုကွက်လက်မလုံးတဲ့မှာတွန်းတွန်းတိုက်တိုက်ပေါ့နော်ဟုတ်လား။နောက်တစ်ခုကចောင်းသားចောင်းသူများသည့်ចောင်းရှိရှိနိုင်ငံတော်ကိုနိုင်ငံတော်အလံကိုညီညီညာညာအလေးပြုကြသည်အလောက်ကိုပြီးစီအောင်အလျင်မြန်လုပ်ပြီးမှအနာယူပါကျန်တဲ့နှစ်ခုကိုဖြစ်ကြည့်ပါနောက်ခုကစာပိုက်ကနေပြီးတော့တချေတို့အမှုရာပြကရိယာအထူးပြုနဲ့နောက်ကသက်ဆိုင်ရာကရိယာကိုဖော်ပြပေးရမယ်မိုးရီထဲမှာအထီးမပါပဲတုံချီချီတုံချီတုံချီသွားနေတော့အဲ့ဒီမှာသွားတယ်ဆိုတာကရိယာအဲ့သွားတယ်ဆိုတဲ့ကရိအဲ့လိုဘလို့သွားတယ်ဆိုတာကိုတချေတို့တုံချီတုံချီဆိုတဲ့စကားစုကပြတယ်ဟုတ်လားအဲ့ဒါဒီအမှုရာပြတယ်နောက်ကကရိယာဖြစ်တဲ့အတွက်ကြောင့်မို့လို့အမှုရာပြကရိယာအထူးပြုဒါကတော့သက်ဆိုင်ရာကရိယာဟုတ်လားရမယ်နော်နောက်တစ်ခုကအပြေးအလွှာသွားตวาดเลยบลูตวาดเลยสู่ราวอภีลวาสู่เลยสกะสู่อ่ะปะเลยอภีลวาตวาดเลยถ้าดิอมูยามูยาปะกริยาทุปุเนตัสสายากริยาเอออะไรปုံซันမျိုးนี้เจนเนี่ยสาจองนี่กานี่ยีไปป่ะနောက်ထပ်ကရိယာအထူးပြုကအခြေအနေပြကရိယာအထူးပြုအခြေအနေကိုပြခြင်းအဖြစ်ကရိယာကိုအထူးပြုရဲ့စကားလုံးတော့မဟုတ်စကားစုကိုအခြေအနေပြကရိယာအထူးပြုလို့ခေါ်တယ်အခြေအနေဘယ်လိုမျိုးလဲကြည့်ကြည့်အောင်နော်ယနေ့ကဘာကြီးရဲ့ရာတီဥတုဟာရုတ်တရက်ပြောင်းလဲဖောက်ပြန်နေတာကိုတွေ့ရပါတယ်အဲ့ဒီမှာဆိုရင်ရာသီဥတုပြောင်းလဲဖောက်ပြန်တယ်ဟုတ်ပြီပြောင်းလဲဖောက်ပြန်တယ်ဘယ်လိုမျိုးပြောင်းလဲဖောက်ပြန်တာလဲဆိုတာကိုရုတ်တရက်ဆိုတဲ့စကားစုကပြတယ်ဟုတ်လားအဲ့တော့ဒါဒီကရိယာအထူးပြုရုတ်တရက်ဆိုတာအခြေအနေကိုပြတာဟုတ်လားဘယ်လိုအခြေအနေမျိုးလဲဆိုတာပြတာเนาะရုတ်တရက်လားเนาะတဖြည်းဖြည်းလားအဲ့လိုမျိုးပေါ့เนาะအခြေအနေကိုပြတာအဲ့တော့ဒါဒီအခြေအနေပြကရိယာအထူးပြုနောက်ကဟာကသက်ဆိုင်ရာကရိယာအဲ့မနော်ဒါရုတ်တရက်ပြောင်းလဲဖောက်ပြန်တာနောက်တစ်ခုအပူလွန်အေးလို့ဖြစ်ပြက်ပြောင်းလဲနေရာဒီဥဒုဘလို့ဖြစ်ပြက်နေတဲ့ရာဒီဥဒုလဲအပူလွန်အေးလို့ပူလိုက်အေးလိုက်အပူလွန်အေးအေးလို့ဒီဟာကဘလို့ဖြစ်ပြက်ပြောင်းလဲနေရဲဆိုတာကိုဖော်ပြရဲဟုတ်လား
เนาะเออဒါတွေကတော့ခြေနေပြကရိယာအထူးပြုနေအနောက်ကဒီဟာကခြေရုပ်သက်ဆိုင်ရာကရိယာပဲဖြစ်တယ်အဲ့တော့ခြေရုပ်ခြေနေပြကရိယာအထူးပြုခြေတစ်ချက်အခုနောက်ခုရှင်းပြလိုက်တယ်ကျန်တဲ့ဟာတွေလည်းအဲ့လိုပါပဲเนาะအဲ့တော့ခြေနေပြကရိယာအထူးပြုတွေကဘယ်လိုစကားမျိုးမျိုးကြီးလဲကြည့်ကြအောင်ရုပ်တရက်အပူလွန်အေးလွန်တိတ်ဒရဆက်ဒရဆက်ဆိုတာမရက်မနာပဲကိုပြောချင်တာเนาะတအုံးအုံးတဝုံးဝုံးတီးထန်စွာတချိန်တို့ဖြုံးကနေဖယိုဖယဲမမျော်လင့်ပဲကျူကျူဆဆမျက်မြင်ကိုတွေ့စာတွေ့မုတ်ချဟုတ်လားတခြားဒီချေဥပါရှိအောင်မလဲအာမစင်မချင်ပြောတယ်တို့ဟုတ်လားเนาะအဲအဲ့လိုမျိုးဒါဆိုလေ့ကျင့်ငယ်လုပ်ရအောင်အဲ့ခုနကလိုပဲတချေတို့အာကရိယာတူပြုစကားလုံးလေးပြီးထားတယ်ဝါကြမှာစီလျောင်းဖြစ်မယ်။ဘာတွေပြီးထားလဲ။ပျော်မဆုံးဒါတွေဒီလဲခြေကိုအခြေအနေပြကရိယာအထူးပြုပဲเนาะ။ပျော်မဆုံးဟာတတာစင်းချီတက်ချီခက်မြင်မြန်တွေးလိုက်ရေးလိုက်။โอเคဖြေးကြည့်ရအောင်။ရှင်းငယ်လေးဒီတရက်ပင်ပေါ်တို့ကလပ်ပြေးလွားနေသည်စင်းကြီးတက်ချီစင်းလိုက်တလိုက်လောက်တာကိုပြောတာเนาะចောင်းပဲ့ရက်တွင်စာစီစာကုန်းအိမ်စားကိုကလပ်လုံနေရသည်မှာပျော်စရာကောင်းသည်စာစီစာကုန်းဆိုတော့တွေးမယ်ရေးမယ်ပေါ့တွေးလိုက်ရေးလိုက်လုံနေရသည်မှာပျော်စရာကောင်းသည်ပကြီးပြိုင်ပွဲတွင်ကျမပထမရသည်အတွက်ဖွားဖွားမှာကလပ်ဖြစ်နေပါသည်ပျော်မဆုံးဖြစ်နေပါသည်ဟုတ်လားအကျဉ်းနှစ်ခုကိုကိုပါကိုစဉ်းစားပြီးရောဖြည့်ကြည့်ပါဒါဆိုဒီမှာစပိုက်ပေးထားတယ်အဲ့တော့စပိုက်ထဲကအခြေအနေပြကရိယာအထူးပြု၅ခုနဲ့နောက်ကသက်ဆိုင်ရာကရိယာတွေကိုဖော်ပြပေးရမယ်နော်ဟုတ်ပြီအဲ့တော့တက္ကသိုလ်ကျောင်းပေးရမှာတိတ်ချစ်ကြတဲ့ငယ်ချင်း၅ယောက်ဖြစ်တဲ့မုံမုံခိုင်ခိုင်လေးလေးငိမ့်ငိမ့်နီနီနဲ့တင်းတင်းတို့ဟာအပျော်ခရီးထွက်ဖို့တိတ်တိတ်ဆိတ်ဆိတ်တိုင်မင်းနဲ့တိုင်မင်းနဲ့ဘလိုတိုင်မင်းလာလဲဆိုတာကိုတိတ်တဆိတ်တိုင်မင်းလာဟုတ်လားအဲ့တော့ဘလိုတိုင်မင်းလဲဆိုတာကိုတိတ်တဆိတ်ဆိုတဲ့ဟာကပေါ်ပြတယ်အဲ့တော့သူဒီခြေနေပြကရိယာထူပြတိုင်မင်းလဲဆိုတာဒီသက်ဆိုင်ရာကရိယာဟုတ်လားပြီးတော့ဒီစာကြောင်းတော့မပါရှိသေးလဲချေတော့တိတ်ချစ်ချစ်တယ်ဘလိုချစ်တာလဲဆိုတာဘလိုချစ်တာလဲတိတ်ချစ်တာအရန်ချစ်တယ်ပေါ့ဟုတ်လားဟောအဲ့တော့တိတ်ချစ်တယ်အဲ့တော့ဘလိုချစ်တာလဲဆိုတာကိုတိတ်ဆိုတဲ့စကားလုံးကပေါ်ပြနေတာဒါဒီအခြေနေပြကရိယာထူပြနောက်ကသက်ဆိုင်ရာကရိယာအဲ့တခုချင်းကြည့်ရင်တော့မရောဘူးဟုတ်လားခေါင်းစဉ်တွေကုံရောချလိုက်တဲ့အခါကျရင်တော့ဘယ်ဟာကအခြေအနေလဲဘယ်ဟာအမှုရာလဲအခြေအနေနဲ့အမှုရာရောတက်တယ်အချိန်ရတော့မရောဘူးအခြေအနေအမှုရာတွေရောတက်ကြတယ်နော်အဲ့တေချာလေးအခုတည်းကတေချာလေးမှတ်မယ်နော်ပြင်ချေရောပါရှိသေးလဲအော်စိတ်ကြိုက်ရွေးချယ်ရွေးချယ်တယ်ဘလို့ရွေးချယ်တာလဲစိတ်ကြိုက်ရွေးချယ်တာဟုတ်လားရွေးချယ်ဆိုတဲ့ကရိယာကိုအထူးပြုတယ်နော်အခြေအနေပြကရိယာအထူးပြုဟုတ်လားအမှုရာနဲ့မမာတယ်အမှုရာဆိုတာကကိုယ်ဥမာတယိုတတိပြောတာဟုတ်လားတလေးတစားဆက်ဆန်တာဟုတ်လားဒါတွေကအမှုရာတယ်ဟုတ်လားเนาะဒီဟာတွေကကြောက်ချေကိုအခြေအနေနေเนาะမရောပြင်းနေเนาะအဲ့တော့စိတ်ကြိုက်ကအခြေအနေပြကရိယာအထူးပြုရွေးချယ်ကသက်ဆိုင်ရာကရိယာကျန်တော့ကိုပါကိုဆက်ရေးကြည့်ပါဒါဆိုဒီချက်ကို3ခုပြီးပြီဘာလဲဆိုရင်အချိန်ပြကရိယာအထူးပြုအမှုရာပြကရိယာအထူးပြုနဲ့အချိန်နေပြကရိယာအထူးပြုဆိုပြီးတော့3ခုပြီးသွားပြီဒါရဲ့တစ်ခုကပမာဏပြကရိယာအထူးပြုပမာဏပြကရိယာအထူးပြုပမာဏဆိုရတဲ့ကြောင့်မို့လို့မြည်၍မြည်မြပမာဏကိုပြခြင်းဖြင့်ကရိယာကိုအထူးပြုတဲ့ပုံဟုတ်လားနော်လိုမျိုးပမာဏဆိုရချေအရှိမနန်တော့ကလည်းပမာဏကတင်ရတယ်အဲ့မှာလေးချေဒီအရှိမတော့ဆိုမှားတယ်တည်းလားအရေးတွက်ဒီပမာဏတွေနန်အထူးပြုတော့ကလေးဆောင်းမွေးဖြီတော့ကလည်းမှားကြတယ်အရေးတွက်ဒီပမာဏတွေမှားကြတယ်အဲ့ဒါဒီမှာဆိုရင်ပမာဏဆိုတာဥမာနည်းနည်းလားအကုံလားဟုတ်လားအဲ့လိုမျိုးပမာဏကိုပြခြင်းအဖြစ်ကရိယာကိုအထူးပြုတဲ့ပုံကိုပမာဏပြကရိယာအထူးပြုလို့ခေါ်တယ်
ဟုတ်ပြီအဲ့ဒီမှာဆိုရင်ဦးဆောင်သူတို့ဤစီမံခန့်ခွဲမှုစွမ်းရည်သည်အလုံးအရေးပါသည်အရေးပါတာတော့အရေးပါတာပဲဘလောက်တောင်မြမြည်၍မြည်မြဟုတ်လားဘလောက်တောင်ဘလောက်အရေးပါတယ်ဟုတ်လားဆိုတာကျော်အလုံးအရေးပါတယ်အဲ့ဘလောက်အရေးပါတယ်ဆိုတာကိုအလုံးဆိုတဲ့စကားလုံးကပြရဲအဲ့တော့ကျော်ကရိယာကိုထူပြတဲ့အတွက်ကြောင့်မို့လို့ကရိယာထူပြဘလို့ကရိယာထူပြလဲပမာဏကိုပြတာဟုတ်လားနည်းနည်းပဲအရေးပါတာလားမဟုတ်ဘူးလေအလွန်အရေးပါတယ်ဟုတ်လားဒါဒီပမာဏပြကရိယာအထူးပြုနောက်ကတော့သက်ဆိုင်ရာကရိယာရမယ်နော်ဒီမှာဆိုရင်အလွန်အလွန်အရေးကြီးအရေးကြီးရအောင်မှာဘလို့မျိုးဘလောက်ရေးကြီးရလဲဆိုရင်အလွန်အလွန်ဟိုအရေးကြီးရဟုတ်လားအဲ့ဒါဒီကရိယာအထူးပြုပမာဏပြကရိယာအထူးပြုဒါကသက်ဆိုင်ရာကရိယာအဲ့ကျန်တာလေးလည်းအဲ့လိုပဲအာဒီပမာဏပြကရိယာအထူးပြုစကားလုံးတွေကဘာတွေလဲကြီးကြီးရအောင်အလွန်အလွန်အလွန်ပေါ်မအားလုံးအကုန်မြများအနေငယ်အလွန်ကြီးကြီးနည်းနည်းသာများစွာနားမလားအော်တခြားဒီခေတို့ပမာဏကိုဖော်ပြတယ်ကရိယာထုပ်ပြီးလည်းရှိပါတယ်နော်ဟုတ်ပြီအဲ့တော့ဒီမှာပေးထားတဲ့စာလုံးတွေကိုတင့်လျော်တဲ့ကွလမ်မှာဖြည့်မယ်เนาะဟုတ်ပြီအဲ့နည်းနည်းများစွာမြများအနေငယ်အကုန်ပထမအဆုံးတစ်ခုအများအတွက်စားစရာကိုတူးတဲ့အကုန်မစားတဲ့ဟင်းအိုးတဲ့သူစားအနေငယ်ထဲပါဝရိယကိုကွလတ်အားထုတ်လေအောင်မြင်မှုမများရလေဖြစ်သည်ဝရိယကိုမြများအားထုတ်လေအောင်မြင်မှုမြများရလေဖြစ်သည်ကျန်တဲ့နှစ်ခုကိုကိုပါကိုစဉ်းစားပြီးတော့ဖြည့်ကြည့်ပါနောက်တစ်ခုကတော့စာပိုက်ပေးထားတယ်စာပိုက်ထဲကနေပြီးတော့ပမာဏပြကရိယာအထူးပြုနဲ့သက်ဆိုင်ရာကရိယာကိုဖော်ပြပေးရမယ်เนาะဟုတ်ပြီအဲ့ဒီမှာဒီချီအောင်ရည်ကြည်မှုမွေနှစ်များသည့်အလွန်အဖိုးတန်သည်အဖိုးတန်တယ်ဘလောက်အဖိုးတန်တာလဲမြည်ရွေးမြည်မြဟုတ်လားပမာဏဟုတ်လားအဲ့ဘလောက်အဖိုးတန်နေဆိုတာဒီအလွန်ဒါဒီချေပမာဏကိုပြတာပေါ့ဟုတ်လားเนาะအဲ့တော့နောက်ကကရိယာဖြစ်တဲ့အတွက်ကြောင့်မလို့ပမာဏပြကရိယာအထူးပြုနောက်ကသက်ဆိုင်ရာကရိယာရမလားပြီးရင်အနေငယ်ပြောင်းလဲပြောင်းလဲတာတော့ပြောင်းလဲတာပဲဘလောက်ပြောင်းလဲရလဲမြည်ရွေးမြည်မြပြောင်းလဲရလဲဘလောက်ပြောင်းလဲရလဲဆိုရင်အနေငယ်ပြောင်းလဲရဒါဒီပမာဏပြကရိယာအထူးပြုပြောင်းလဲတယ်ဆိုတာဒီသက်ဆိုင်ရာကရိယာဟုတ်လားလုံးဝမရှိစေရမရှိစေရတော့မရှိစေရဘလောက်တောင်မရှိစေရလဲလုံးဝတစ်ခုမှမရှိစေရမဟုတ်လားเนาะအဲ့ဒါကအာပမာဏပြကရိယာထူပြုနောက်ကကခြေတို့သက်ဆိုင်ရာကရိယာရမယ်เนาะမရောပြင်းနဲ့เนาะအဲ့ခြေတော့၃မျိုးတောင်ပြီးပြီအချိန်ကတော့မရောတသက်စီပဲဟုတ်လားအချိန်ရဲ့ပမာအချိန်ရဲ့မှုရရဲ့ရောတယ်ဒါကတော့ပမာဏเนาะနောက်ဆုံးတစ်ခုကတော့မရောပါအောင်เนาะအမေအချိန်နဲ့အမေကတော့လုံးဝမရောဘူးစစ်ချက်เนาะအချိန်ပြကရိယာအထူးပြုနဲ့အမေကရိယာအထူးပြုတော့ဘယ်တော့မှရောမှာမဟုတ်ဘူးရှင်းနေရပဲလေโอเคအမေကရိယာအထူးပြုကြောင့်အချိန်ကိုမေးခွန်းနေမိမှာပေါ့ဟုတ်လားเนาะဟုတ်လားအဲ့တော့မေးတဲ့ကရိယာကိုအထူးပြုတာအရှိကအမေးစကားလုံးနေချေကိုမေးဟိုဟာအင်္ဂလိပ်စာမှာဆိုလဲ WH question word တွေလေဟုတ်လား who လို့ how လို့အဲ့လိုမျိုးပေါ့နော် Okay အဲ့ဒီမှာကြည့်ပါအောင်ပညာသင်ယူခြင်းဒီចောင်းသားဉာဏ်ရည်ကိုမြင်မအောင်လေ့ကျင့်ခြင်းဖြစ်သည်မြည်သည့်အတန်းအဆင့်တွင်မြည်မြလေ့ကျင့်မည်မြည်တို့လေ့ကျင့်မည်ဟုတ်လားအဲ့ဒီမှာဆိုရင်မြည်တို့လေ့ကျင့်မည်ဟုတ်လားအဲ့တော့မြည်တို့ဟုတ်လားဘယ်လိုမျိုးဒီလေ့ကျင့်နေဆိုတာကိုမေးတာဟုတ်လားဒီမှာဒီចောင်းသားကဘယ်လိုလေ့ကျင့်ရမလဲဟုတ်လားဘယ်လိုလေ့ကျင့်တာကကောင်းနေပေါ့ဟုတ်လားတော့အဲ့လိုမျိုးပြောတာเนาะเมยดาบ่เนาะมีโตเลจิมีหรอล่ะเนาะหรอล่ะไอ้เหล่าမျိုးพี่ตัวอ่ะนะตะคู่สู่เชียร์ดิมาม่ม่าดิสาโกมีโตจูซาตะนี่หรอล่ะมีโตจูซาเออดิมามีโตสู่ล่ะ
မမရဲ့ဘယ်လိုမျိုးစာစူးစားတယ်ဆိုတာကိုမေးမြန်းခြင်းနဲ့အနောက်ကစူးစားတယ်ဆိုတဲ့ကရိယာကိုအထူးပြုလိုက်တာကရိယာအထူးပြုပြီးတော့မေးလိုက်တာဟုတ်လားအဲကြောင့်မလို့ခြေတာကအမေးကရိယာအထူးပြုဖြစ်တယ်နော်အဲ့တော့ဘယ်လိုစကားလုံးမျိုးကြီးလဲမိသည့်မိမြမိတို့ဘလောက်မိမြအဘယ်မြဘလို့မိကဲ့သို့ဟုတ်လားဒါတွေဒီအမေးကရိယာအထူးပြုစကားလုံးတွေပဲဖြစ်တယ်နော်ဟုတ်ပြီဒါဆိုဒီခြေတို့ပေးထားတဲ့စကားလုံးတွေကိုတင်ညော်တဲ့ဟာကိုရွေးပြီးတော့ကွက်လက်မှာဖြည့်ကြရအောင်တင်းဒီတနေ့လရင်ရေကိုကွက်လက်တောက်တနည်းရေကိုမြင်းမြတောက်တနည်းဘလောက်တောက်တနည်းလဲရပါပဲဟုတ်လားနော်မြင်းမြပို့တင်တော်မယ်အောင်မြင်မှုရရှိရန်ညီတို့ကြိုးစားရမည်နီအမီတို့နဲ့မြည်ခဲ့သူကဆင်ပါတယ်နော်အဓိပ္ပာယ်နေနေတနေ့လျင်ဆေးကိုကွက်လက်တောက်ရမည်ကွက်လက်နေရမည်ကိုဆရာဝန်ကညွန်ကြားသည်ဆေးကိုဘလောက်တောက်ရမည်ဘလိုနေရမည်ကိုဟုတ်လားเนาะအဲ့တော့ဘလိုနေရမည်ကိုဆရာဝန်ကညွန်ကြားသည်ဟုတ်လားအဲ့တော့ကျန်တဲ့ဂါကြီးနဲ့ငါကိုကိုပါကိုတင့်လျော်တဲ့စကလုံးရွေးပြီးတော့ဖြည့်ကြည့်ပါနမနှစ်မှာပေးထားတဲ့စာပိုင်းကနေအမေကရိယာအထူးပြုနဲ့အာတက်ဆိုင်နဲ့ကရိတက်ဆိုင်ရာကရိယာတွေကိုဖော်ပြပေးရမယ်နော်အဲ့တော့ငွေကြေးကိုစနစ်တကျသုံးဆွဲတတ်ရန်အရေးကြီးပါသည်တလားရသောဝင်ငွေမှာဘလောက်ရှိ၍ဘလောက်ရှိ၍ဟုတ်လားဟုတ်ရှိတယ်ဟုတ်လားရှိတာတော့ရှိဘလောက်ရှိမှာလဲဟုတ်လားအဲ့တော့ရှိတယ်ဆိုတဲ့ကရိယာကိုမေးချင်တာဟုတ်လားเนาะအဲ့တော့ဘယ်လိုမေးလိုက်ရဲဘလောက်ရှိရဲအဲ့တော့ဒီဘလောက်ဒီရှိဆိုတဲ့ကရိယာကိုအထူးပြုပြီးမေးထားတာအဲ့တော့ဘလောက်ကအမေးကရိယာအထူးပြုရှိကခြေတို့တက်ဆိုင်ရာကရိယာဟုတ်လားပြီးရင်ဒီမှာဆိုရင်ဘာရှိမလဲမြည်ကဲတို့ချက်မီချက်တာတော့ချက်တာဘလို့ချက်မှာလဲဟုတ်လားဘလို့ချက်မှာလဲမေးချင်တာအဲ့တော့ချက်ဆိုတဲ့ကရိယာကိုအထူးပြုပြီးတော့မေးခွန်းမေးလိုက်တာမြည်ကဲတို့ဆိုတဲ့ကရိယာအထူးပြုစကားလုံးသုံးထားတယ်အဲ့တော့ဒါဒီမေးတာဖြစ်တဲ့အတွက်ကြောင့်မို့လို့မြည်ကဲတို့ကအမေးကရိယာအထူးပြုချက်မီကတက်ဆိုင်ရာကရိယာနော်ဟာတူဒီချဲတို့အဲ့ဒါကိုအာကျန်တဲ့ဟာကျန်တဲ့စာကြောင်းလေးကိုလည်းဖြည့်ကြည့်ပါအဲ့တော့ဒီချဲ၅ခုတင်ပြီပေါ့နော်ဘာတွေလဲအချိန်ပြကရိယာအထူးပြုအမူအရာပြကရိယာအထူးပြုအခြေအနေပြကရိယာအထူးပြုပမာဏပြကရိယာအထူးပြုအမေးကရိယာအထူးပြုဆိုပြီး၅မျိုးတင်ပြီဟုတ်ပြီဘလောက်မှတ်မိလဲဒီချဲတို့အာကရိယာအထူးပြုကျွမ်းကျင်မှုဆိုင်လေ့ကျင့်ခန်းလေးလုပ်ကြည့်အောင်နော်လေ့ကျင့်ခန်းမေးခွန်းကတော့၃ခုတယ်ပါနော်အဲ့တော့ခြေတို့အဲ့ဒါကိုဖြည့်ကြည့်အောင်အဲ့တော့ပထမဆုံးပေးထားတဲ့ကရိယာအထူးပြုလေးကိုခြေတို့သက်ဆိုင်ရာကရိယာနဲ့မှန်ကန်စွာရှင်းတွဲရမယ်အဲ့တော့ဒီဘက်မှာဘာတွေပေးထားလဲကော်လမ်2ခုရှိရယ်ကော်လမ်တစ်ခုပထမတစ်ခုမှာဘာတွေလဲကမန်းကဒန်းမနက်ဖြန်ခတ်တွတ်တွတ်ယူရရဘလိုတော်တော်လေးအနှင်းငယ်ဒီဘက်ကကရိယာတွေကဘာတွေလဲပွေ့ချီထားသည်တက်တာလာပြီးမှားကောင်းမှားနိုင်သည်ရောက်လိမ့်မည်လျှောက်ပါအဲ့ရမထားရသည်ဖြေရဖြေရမှာပါလေကဲတွဲကြည့်ရအောင်ကမန်းကဒန်းအဲ့ရမထားရသည်မနှက်ဖြန်ရောက်လိမ့်မည်ခတ်တွတ်တွတ်ရှောက်ပါယူယူရရပွေချီထားသည်ဘလို့ဖြေရမှာပါလေတော်တော်လေးတတလာပြီအနေငယ်မှားကောင်းမှားနိုင်သည်ညမလားအဲ့လိုမျိုးလေးချေတို့တွဲပြီးတော့စာကြောင်းပြင်ရေးမယ်ပေါ့နော်ကမန်းကရန်အရာမထားရသည်ဟုတ်လားအဲ့လိုမျိုးစာကြောင်းလေးပြင်စီပြီးတော့ရေးပေးပါနောက်တစ်ခုကတော့ဒီချေတို့ဒီကရိယာအထူးပြုစကားလုံးတွေသုံးပြီးတော့ဝါကျဖွင့်မယ်အဲ့တော့ဒီချေတစ်ခုဖွင့်ပြမယ်ပေါ့နော်အာညင်သားစွာ
အမေဒီသားငယ်ကိုညင်သာစွာပွေ့ချီပွေ့ချီထားသည်ပွေ့ချီသည်ပေါ့ဟုတ်လားအဲ့လိုမျိုးချေကိုဒီစကားလုံးတွေကိုတုံးပြီးတော့ကြွားကြဖွဲ့ပေးရပါမယ်အဲ့ဒီချေကိုဒါကအရှိကတချေကိုခက်စိဝါကြမဟုတ်တဲ့အတွက်ကြောင့်မို့လို့ချေကိုဟိုပုံမှန်နှစ်ချောင်းမချလဲရပါရဲ့ပေါ့နော်ဒါကြောဒီတိုင်းစာကြောင်းစီတာပေါ့เนาะဒီစလုံးမျိုးတုံးပြီးတော့စာကြောင်းစီကြည့်တာနံပါတ်3စာပိုက်ပေးထားတယ်အဲ့တော့ပေးထားတဲ့စာပိုက်မှာရှိတဲ့အနက်ရောင်တင်ထားတဲ့ကရိယာအထူးပြုနေရာမှာသူတို့ ਨੇ အတိတ်ပဲတူတဲ့အထူးပြုတွေ ਨੇ အစားထိုးရေးသားရမယ်เนาะကြည့်ရအောင်အချိန်မှာညနေခင်းဖြစ်သည်ကစားကွင်းထဲတွင်ကလေးများမြူးထူးစွာကစားနေကြသည်မြူးထူးစွာဆိုရင်ဒီမှာပါထည့်လို့ရတယ်အဓိပ္ပာယ်တူတာပျော်ရွှင်စွာကစားနေကြသည်အတူတူပဲလေဟုတ်လားเนาะနောက်တစ်ခုသူတို့သည်ဘောလုံးနောက်သို့ဖြီးကာလွှားကာလိုက်ကြသည်ဘယ်လိုဖြီးလို့ရလဲတူတာတချိန်ထိုးလိုက်ကြသည်ဗောပြီးကလောက်ကဆိုမမြင်လိုက်တာလေဟုတ်လားတချိန်ထိုးလိုက်ကြသည်ဘောလုံးရသွားသူကတတိချာချာမထိန်နိုင်ရင်အလူခံရတော့မည်အဲ့တတိချာချာဆွဲနေမှာတချေတို့ဘာထည့်လို့ရလဲဂယုတဆိုင်ဗောနော်ဘောလုံးရသွားသူကဂယုတဆိုင်မထိန်နိုင်ရင်အလူခံရတော့မည်ကလေးများအားလုံးဒီပါဘောလုံးကိုကောင်းစွာကစားတတ်သည်ကောင်းစွာကောင်းကောင်းကစားတတ်တယ်ဆိုရင်မှချေဘာထည့်လို့ရတယ်ရောကလေးများအားလုံးဒီပါဘောလုံးကိုနိုင်နင်းစွာကစားတတ်သည်ဟုတ်လားเนาะအဲ့တော့ချေတို့ဒီအနက်ရောင်တင်ထားတဲ့ကရိယာအထူးပြုစကားလုံးနေနေရာမှာချေတို့အဓိပ္ပာယ်တူတဲ့ကရိယာအထူးပြုစကားလုံးတွေကိုဒီချေတို့ထည့်ပြီးရောရေးပြရမှာပေါ့เนาะပြီအဲ့တော့ဒီချက်ဒီနေ့တင်ပြသွားတာကရိယာအထူးပြုဆိုတာပါလဲပြောပြရဲကရိယာအထူးပြု၅မျိုးကိုလည်းဒီချက်ပြောပြသွားရဲเนาะအဲ့တော့တတိချာတစ်ခုချင်းစီမရောအောင်ကြည့်ပေးပါကြည့်ပြီးတော့လေ့ကျင့်ခန်းလေးလည်းလုပ်ပေးထားမယ်เนาะအင်စာလေးလည်းလုပ်ထားပေးပါဒါဆိုရင်တော့ဒီနေ့တော့သင်ခန်းစာကတော့ဒီလောက်ပါပဲဗီဒီယိုအဆုံးထိကြည့်ပြီးလို့ကျေးဇူးများရှိတင်ပါတယ်